ကျွန်တော်တို့ဒီနေ့သင်မဲ့ဒီ lecture လေးကနည်းနည်းလေးကျွန်တော်အရေးကြီးပါတယ်နော်။အဘာကြောင့်အရေးကြီးလဲဆိုပြင်ကျွန်တော်တို့ဒီ engineer တွေမှာအသုံးများတဲ့ function တွေပေါ့နော်။ပထမဆုံး if to if and တို့ဒါလေးတွေတွေ့မယ်။နောက်ပြီးတော့ဒီ calculation တွေမှာကျွန်တော်တို့ဒီ engineer ဆိုတာကဒီ degree တွေ tangent တွေဒီ exponential တွေနဲ့ကျွန်တော်တို့ကြီးကွာလို့မရဘူးပေါ့နော်။ဒီလိုမျိုး sub procedure ရှိတယ်ကြုံလာတဲ့အခါမှာကျွန်တော်တို့ ကျူချိုမှုမိုင်းမမန်ကန်ကန်ရေးတတ်ဖို့ဆိုရင်ဒီဖန်နမန်တယ်လေးတွေကိုသိထားမှရမယ်အဲ့တော့ကျွန်တော်တို့ဒီနေ့လက်ချာမှာကျွန်တော်နှစ်ပိုင်းခွဲထားမယ်ပထမတစ်ပိုင်းက if and function အကြောင်းတော့မယ်နောက်ဒုတိယတစ်ပိုင်းကကြတော့ဒီဒီလိုမျိုး complex ဖြစ်တဲ့ degree တွေ exponentiality fine nearby equation တွေကိုဘယ်လိုမှန်ကန်ကန်ရရမယ်လဲဆိုတဲ့အပိုင်းတော့မယ်နော်အဲ့တော့ကျွန်တော်ပထမဆုံးတစ်ပိုင်းကိုအရင်တော့မယ်အဲ့တော့ကျွန်တော်တို့ဥပမာဒီ apply ជា ्याने resident ជាနှခုရှိတယ်အဲ့တော့ applan ជាဆိုတော့ကျွန်တော်တို့ဒီ mammal တစ်ခုကိုဒီ loading ចောင်းဖြစ်လာတဲ့ force resident ကတော့ဒီ mammal ရဲ့ခန္ဓာယီအဲတော့ကျွန်တော်တို့ရဲ့ user design နဲ့ user ရှက်အရာဆိုရင် resident လုပ်နေတဲ့កောင်ခန္ဓာယီក៏ពို့ပြီးတော့ញ៉ាနေမှာဒီ design ကအဆင်ပြေမယ်အဲတော့ကျွန်တော်ကဒီမှာကျွန်တော် function တစ်ခုရေးထားတယ်အဲ့ဒီ function ကကျွန်တော်က resident ជាက apply ထက်ငေးနေတယ်မို့ဆိုရင်ဒီနေရာမှာကျွန်တော်က not okay လို့ပြချက်တယ်ဒါမှမဟုတ်ကျွန်တော်က ဒီ residentia က apply ထက်ကြီးသွားခဲ့ပြီဆိုရင်ဥပမာဒီနေရာမှာ14ဖြစ်ခဲ့မယ်ဆိုရင်ကျွန်တော် okay လို့ပြကျင်တယ်။ဒါမျိုးလေးပေါ့เนาะ။ဒါဆိုကျွန်တော်တို့အဲဒီလိုမျိုးပြတာကိုကျွန်တော် if function နဲ့ခေါ်တယ်။အကယ်၍ဖြစ်ခဲ့ရင်အကယ်၍ဒါကိုပြပါအဲ့လိုမျိုးပေါ့เนาะ။ဒါဖြစ်ခဲ့ရင်ဒါကိုပြပါဒါမဖြစ်ခဲ့ဘူးဆိုရင်တခြားဟာကိုပြပါအဲ့လိုမျိုးဒီ result တွေကို if function နဲ့ခေါ်ပါတယ်နော်။အဲ့ if function တစ်ခုကိုကျွန်တော်အသာဆုံးရိုက်ပြမယ်။အဲ့တော့ကျွန်တော်တို့ဒီမှာ equal to ရိုက်လိုက်ပြီးရင် if if node ရဲ့ဝင်းစာတစ်ခုသာခသာထားမယ်ပြီးကျွန်တော်တို့သူ့ရဲ့နောင်မှာပေါ်တဲ့ formally တခြားကြီးကြည့်အောင်เนาะ if node မှာသူက logical test အရင်တောင်းတယ်ပြီးတော့ value if true မှန်ခဲ့ရင်ဆိုတော့တန်ဖို့ value if false မှားခဲ့ရင်ဆိုတော့တန်ဖို့အဲ့တော့ကျွန်တော် logical test ဆိုတာကဒီနေရာမှာကြီးလားငယ်လားညီလားဘလောက်กว่าနေလဲဒါတော့ပြောနေတာအဲ့တော့ကျွန်တော်တို့ရဲ့ဒီနေရာမှာက residing xia က greater than a blanche ya kanai ga paw e yaw ni de count te po bi do chi jin da da logic gate s pen de gelo chi khae me so e. ch yin chano lo di me logic gate sia bi thaw bi no chi khae de so yin chano lo comma de khu khan bi ya me pi yin value if true ch chi khae yin di ni ya ma ba au pya jin da le chi khae yin so chano lo ch di ni ya ma okay lo pya ma so do sa le o okay lo yai lai de gelo di ni ya ma sa au pya jin de so yin chano lo ga di na twat de ma the bi do sa au yei bi ya me ဒါဆိုရင် value if true ပြီးတော့ပြီ။နောက် comma value if false မကြည့်ခဲ့ဘူးဆိုရင်ဘာဘောပြချင်တာလဲ။ဒါဆိုရင် not done ne not okay ။တွင် not ပြန်ပိတ်လိုက်မယ်။တွင်ပြန်ပိတ်လိုက်မယ်။ဒါလေးပါနော်။အဲ့တော့ကျွန်တော်ဒီရှေ့ဆုံးက logical test နောက်က value if true သူ့ရဲ့နောက်က value if false ဒါဆိုရင် under curly line ဒါဆိုရင်သူက president shi ya ga tinar lo 14 so yin okay de certified pye khe me so yin not okay lo pya de dao tinar lo a if function lo kho le a lo tinar if function niya ma tinar lo value if so ne value if false niya ma tinar lo bari ya sa thote lo ya de lo so yin function ni sa thote lo ya de de gelo di niya ma ko a de gelo chi ka yin bo na chi ka yin di certified ko plus 5 bo no a lo myo da sin စာလေးလောက်ထားကြည်လာမယ်။ဒါဆိုရင်ကျွန်တော်ကတကယ်တော့ဒါ nonsense မို့เนาะ။အဲ့ဒီပုံမရှိရကျွန်တော် function တစ်ခုရရလေဒါပေမဲ့ကျွန်တော်ဒီနေရာမှာအဓိကသိစေချင်တာကဒီ value if true နဲ့ value if false နေရာမှာကိုလိုချင်တဲ့ function ကိုလဲအစားသွင်းလို့ရတယ်ဆိုတာကိုသိစေချင်တာပါ။အဲ့တော့တကယ်လို့ကျွန်တော်ကစာရင်းပြည့်ခဲ့မြယ်ဆိုရင်ကြီးခဲ့မြယ်ဆိုရင်+ 5ဆိုတော့သူက9ပေါင်းပြီရော14လို့ပြသွားတယ်။ဒါလေးပါဗျနော်။ဒါက if function ဒီမှာလည်းကျွန်တော် if function သုံးတာ ਨੇ နောက်တစ်ခုကျွန်တော် if in if n equal to n ပါနာ so okay, so na, so know, if n equal to n ဆိုတာကကျွန်တော်တို့ကိစ်တစ်ခုရှိတယ်ဒီကိစ်မှာဆိုရင် apply shear က apply resident shear က apply တက်ကြီးတယ် resident moment က apply တက်ဒီနှစ်ခုပေါ့เนาะ shear နှစ်ခု moment နှစ်ခုရှိနေတဲ့နေရာမှာနှစ်ခုစလုံးကြီးခဲ့မှာဆိုရင် okay ဒါမှမဟုတ်မကြီးဘူးဆိုရင်တော့ okay လို့ပြကျင်တာဒီလိုမျိုးကိစ်တွေမှာဆိုကျွန်တော်တို့ if n တွေတွေ့ပြီးသုံးနေရတယ်အဲ့ဒါလေးကိုကျွန်တော်ရိုက်ပြမယ် delete လုပ်လိုက်မယ်เนาะအဲ့ equal to if whenza in and tajia me if in pye kwenza an ni naw ma logical logical su da ka case 1 case 2 da ri ko so lu da a ro resident sia ga greater than apply sia comma logical 2 ga resident moment ga greater than apply moment da so yin chano logical 1 ne 2 ne pye to bi case nak khu be so di nia ma kwen pay lai lu yabi အဲ့ဆိုရင် if function နဲ့သူကပြန်ရောက်သွားပြီကျွန်တော်တို့ if normal logical test တခုပြီးသွားပြီအပေါ်မှာ value if true မှန်ခဲ့ရင်ဆိုတော့တန်ဖိုးဖြစ်တဲ့အတွက်ကျွန်တော်တို့က net အတွက်မှာ okay လို့ပြရမယ် value if false မှန်ခဲ့ရင်ဆိုရင် revise ပေါ့နော်ဒါ size ကို revise လုပ်ပါမယ်နော်ဒါကိုဆိုလိုတာဒါဆိုကျွန်တော်တို့ if normal logical test ပြန်ရည့် if2 ပြန်ရည့် force speed ဒါ version and that call up ဒါဆိုရင်သူရ revise လို့ပြရနေဘာကြောင့်လဲဆိုဒီနေရာမှာ static ဖြစ်နေလို့เนาะဒါလို့ကျွန်တော်25လောက်ထားလိုက်ပြီဆိုရင် revise ပြဒါလည်းဒီ resident moment ကငဲနေလို့40ထားလိုက်မယ်ဒါဆိုရင်နောက်ထပ်စလုံးကြီးသွားပြီဆိုရင်သူရဒီ automatic နေရာမှာလေဒီ demo ကကြီးသွားပါလိမ့်မယ်ဒါကကျွန်တော်တို့ if then and နဲ့ပေါင်းဝင်သုံးတာအပေါ်က if only သုံးတာဒါလေးကိုတစ်ချက်လောက်လေ့ကျင့်ကြည့်ပါเนาะ แล้วหน้าต cool ่อคู so ่จนเราก็ดีหน้าต่อไปก็ดีดีดีกรีดีเอ็กซ์โพเนนเชียลดีอาจารย์ตั้วมาเอ้อเราจนเราก็ดีไอ้เซ้มังก็เอ่อจนเราสะดอนนองอ่ะဆိုယင်းဒီဒီกรีดีเอ็กซ์โพเนนเชียลတွေကိုသင်ချာมาရေးတဲ့လို့ပဲယင်ရမယ်လို့ထင်ခဲ့လာဒါပေမဲ့မဟုတ်ဘူးမရဘူးဘာကြောင့်မရဘူးလို့ဆိုရင်သူ့မှာလို့ချိုးလီမီ టే ရှင်းတွေရှိတယ်အဲ့လီမီ టే ရှင်းတွေကိုเอ่อဒီကျွန်တော်တို့မှာဒီ၄50ရဲ့လောက်ကိုကျွန်တော်အရှင်ယူပြီးတော့ဖြည့်ခြင်းခဲ့ရတာပေါ့เนาะအဲ့ဒါလေးတွေကိုတည်စီခြင်းလို့ကျွန်တော်ဒီမှာแชร์ရင်လို့ပေးတော့ပါမှာ အဲ့တော့ကျွန်တော်တို့ဥပမာ n = tan^2 45 + 5/2 e ^ 5 tan 5/2ဆိုတော့အဲ့တော့ဒီနေရာမှာကျွန်တော်တို့ဒီ equation တစ်ခုလုံးကိုရေးတော့မယ်ဆိုရင်အစမ်းန်းရေးရမယ်။ဒါပေမဲ့ဒီမှာ tangent tangent နော်မှာကျွန်တော် degree တစ်ခုရှိတယ်။အဲ့တော့ကျွန်တော်တို့စမ်းကြည့်အောင်နော်။အဲ့တော့ဒီတစ်ခုလုံးမရိုက်ခင်မှာတစ်ခုချင်းစီကိုတိုက်ပြီးတော့စမ်းကြည့်မယ်။အဲ့တော့ကျွန်တော်ဟို ဒီဝိနောက်မှာကဲကူလေတာလေးတစ်ခုလာယူထားပေးပါယူပြီးတော့ပြီဆိုရင်ဒီကဲကူလေတာကထွက်တဲ့အဖြေเนี่ยဒီ9ရဲ့ a ဈဲကတကယ်ထွက်တဲ့အဖြေเนี่ยကိုဒီကွန်ပဲလော့ဂျီဘူးကျွန်တော်ဒီနေရာမှာမြစ်တရရခဲ့ပါတယ်ကွန်ပဲမလုပ်ကြည့်ဘူးဆိုရင်ကျွန်တော်တို့အဖြေကမှားလားမှန်လားမသိပဲနေပါလိမ့်မယ်เนาะအဲ့တော့ကျွန်တော်စမ်းပြမယ်ဒီမှာ equal to sign ပေါ့เนาะ sin 90 90အဲ့တော့ကျွန်တော်တို့သိပြီးသားပါ sin 90ရဲ့တန်ဖိုးက1ဒါပေမဲ့ a ဈဲမှာ enter ခေါက်ကြည့်လိုက်သူက0.893997ဆိုပြီးပြတယ် 자봐ကြောင်းလေဆိုကျွန်တော်တို့ကအဲစဲမှာအမြဲတမ်းဒီ degree function မှာ sine cosine tangent cotangent နောက်မှာကကျွန်တော်တို့ကသူ့ရဲ့နောက်မှာ radian ပဲသူကဖတ်ပြတယ်အဲ့တော့ကျွန်တော်တို့ကဒီနေရာမှာ sin 90လို့တကယ်လိုချင်တယ်ဆိုရင် sin radian 90ဟုတ်ရယ်ကိုယ်90ပဲပြင်မှာ under ဆိုရင်1ရပါလိမ့်ကျွန်တော်တို့ကတကယ်လို့ဒီစားရဲ့နောက်မှာ degree ထည့်မှဆိုရင်အမြဲတမ်းအမြဲတမ်းရှိမှာ radian ကိုခံပြီးမှ do function ကအမှန်ထွက်ပါတယ်เนาะဒါလေးကိုမှတ်ထားမှတ်ထားစေခြင်းလို့ပါနောက်တစ်ခုကျွန်တော်တို့ကဒီ tan square tan square 90နဲ့ tan 90 square နဲ့2လားဗောနောဒါလေးကိုကျွန်တော်ဆန်းကြည့်စေခြင်း ਨੇ အဲ့ equal to မှာ sin နဲ့ပြီကျွန်တော်ဆန်းနိုင်มั้ย sin sin 90 sorry radian กวยบ่เนาะได้ซื้อ sin 90 square ขึ้นตั๋วไปอันดักขอดจิแล้วได้ซื้อ1 square สุดแล้ว1เลยเอ้อแล้วต่อคู่ตัวเรา sin radian 90เอ้อตะคู่สะลง sin ตะคู่ลงจร2คาหม่อมเนาะเดี๋ยว exponential 2สุดแล้วตัว1เลยเอ้อเราเจอรู้ที่ตินชามาก็ tan square 90နဲ့ tan 90ကိုနှစ်ခါမြှောက်တဲ့တန်ဖိုးကအတူတူပဲ။ဒါလေးကိုသိစေချင်တာပါ။အဲ့တော့ကိုယ်ကတကယ်လို့ဒီနေရာမှာ tan square တွေ့နေပြီအခါဆိုရင်အဲကြောင်သွားမှာဆိုလို့ပေါ့နော်။အဲ့ဘယ်လိုမျိုးရရမှလည်းမသိဖြစ်မှာဆိုတော့တကယ်တော့ဒီလိုမျိုး square တွေ့ပြီဆိုရင်ဒီ tan 90နှစ်ခါမြှောက်လေရှားဒါမှမဟုတ်နောက်ခ degree တန်ဖိုး radian တန်ဖိုးကို square တင်လိုက်ရင်လည်းကျွန်တော်တို့အဖြေကအမှန်ကိုရပါလေနော်။ဒါလေးသိစေချင်လို့ပါ။ Okay နော်။အဲ့တော့ကျွန်တော်တို့ ဒီ <mile> GUI နှစ no? of kind of to ်ခုလုံးကိုအသာဆုံးကျွန်တော်ရိုက်ပြမယ်เนาะတက်ကြည့်ပြပါအဲ့တော့ပြီးကျွန်တော်လက်ကိုယ်ကဲကူလေတရာနဲ့ပြန်ပြီးတော့အပြေမှန်လားမှန်မှန်းလဲဆိုတာကိုဆန်းကြည့်ပြပါเนาะအဲ့တော့ equal to equal to tangent ဆက်ရအောင်မြင်ဆိုကျွန်တော်တို့ဒီ tangent ဂွင်းစားအဲ့တော့45 + 5/2 5ငါကျွန်တော်ဒီမှာ15လို့ရေးထားတယ်အဲ့တော့45ကို5ငါက degree ဖြစ်တဲ့အတွင် radian ဆက်ခံမယ် radian 45 + π/2 แล้วกวนซานักคู่ไปมั้ยだそのยูเรเดียนทุกคนก็ไปปิดได้หมดแล้วเออเราจะดันเจี้ยน45 + 5 - 2ดาวโกเรเดียนปลอมอีกถ้าโสกรูลงมาผิดด้วยดีเนี่ยมา degree ก็นักครั้งได้เลยนะชื่อโอเคだその tan square 45 + 5 - 2ยาไปเออตู้ก็ไม่แน่หม่อมเลยส่วน into e power e power ส่วนเราดี exponential ก็ยาๆไปเลย e hp exponent ရှင်းပြီးရကျွန်တော်တို့ exponent ရဲ့အပေါ်မှာတင်မဲ့កောင်လေးက5 tangent 5 prime အဲ့တော့5 tan mode ကိုကျွန်တော်တို့3.142လိုပဲရိုက်လာ계산မရှိဘူးအပြေကားတူတူပဲเนาะအဲ့တော့ into 5 into tangent 5 prime tangent တွင်စာ sorry tangent တွင်စာ radian radian 5 prime က25ကိုပြန်ယူမယ်ပြီးရင်တွင်ပေးမယ်ထပ်ပေးမယ် တပ်ပေးမယ်တပ်ပေးမယ်အဲ့တော့ကျွန်တော်တို့အ양လေးနေချင်းเนาะအဲ့တော့ဒီမှာဒီဂရီကိုအစိမ်းရောင်လေးပြီးရေဒီယန်ကိုပိတ်တာကခဲရောင်လေးပြီးရင်3.142ကိုပိတ်တာကအနီရောင်ပြီးတော့အဆောင်းပိတ်တာက exponential ကိုပိတ်တာကအနက်ရောင်ဒါမှကျွန်တော်တို့ function ငါပြည့်စုံမှာဒါဆိုရင် enter ခေါက်ကြည့်လိုက်ပါဒါဆိုရင်3.141ဆိုပြီးရပါပြီမြန်မာဒီတံပိုးကတကယ်မှန်လားမှန်မှန်ဘူးလားဆိုတော့အကွက်ကလေးနှိပ်ကြည့်เนาะပြန်ပြီးတော့စစ်ကြည့်စစ်ကြည့်ပါ အဲ့တော့ကျွန်တော်တို့ဆက်ပြီးတော့ပြီဒီအဖြေကမှန်နေပြီအဲ့တော့ကျွန်တော်တို့နောက်ထပ် NC နဲ့ and gamma ကတော့ကျွန်တော်တို့ဒီအပေါ်ဟော်တော့မှာလွယ်သွားပြီဆိုရင်အောက်ကဟာကတော့ iset ပါနော်အဲ့တော့ cotangent ဆိုရင် equal to ကျွန်တော် cot လို့ပဲရိုက်နော်အဲ့ဒါဆိုရင် cotangent ပေါ်လာတယ် sin ဆိုရင် sin sin cos ဆိုရင် equal to cosin ဆိုရင် cos cos tangent ဆိုရင် tan နောက် cotangent ဆို cot ဒါလေးတွေကို ကျွန်တော်တို့ဆန်းကြည့်လို့ရတယ်။ Now e power ဆိုရင် equal to exponential ဒါဆိုရင်ဒီနောက်မှာရှိတဲ့ကိန်းကတွင်စားတွင်မဲညော့တဲ့ကိန်းတိုင်းကသူ့ရဲ့ power ဖြစ်သွားပါလိမ့်မယ်။ Okay เนาะဒါလေးကိုဆန်းကြည့်ပါ။